အားလုံးပဲမင်္ဂလာပါ။ Audio by Me Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ရဲ့ Channel လေးကိုလာရောက်နားတော်တာပန်ဆင်ကြတဲ့မိတ်ဆွေများအားလုံးကိုစိတ်နှဖျားရှင်လန်းချမ်းမြေနိုင်ကြပါစေခင်ဗျာ။ဒီကနေ့မှာတော့ဆရာတင်ခရာဇာရေးသားတဲ့ဇွေးနေပွဲရလက်ဆိုတဲ့ဝတ္ထုလေးကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဗီဒီယိုလေးကိုမစခင်မှာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ခဲ့ပေးသွားဖို့ကိုလည်းတောင်းဆိုလိုက်ရပါတယ်ခင်ဗျာ။တနေ့တနင်္ဂနွေဥအောင်ဇေယျသည်အကြံတစ်ခုဖြစ်ငားရင်ရှိတလင်းပြင်ကိုပြည့်ဝိုင်းကရဲရွာလူကြီးကောင်းမင်းများထွေရလေးပါနှီးနောပြောဆိုကြရာဖြစ်သည်ထိုစကားဝိုင်းကိုခြေတီး၍လူကဲခက်ရသောကောင်းအံတို့ဖြင့်ညနေမိုးချုပ်နေလုံးမြုပ်ချိန်တွင်မကြီးပင်အောင်၌စူဝေးလာကြသောတက်ကြီးရွယ်ဦးများအဖန်ဦးထញ្ញမ်းမြေပဲကြော်တို့နှင့်ဧခန့်ရင်ဦးအောင်ဇေယျကအဖိုးလေးတို့ဦးမင်းတို့ပြောဆိုဆုံးမကြတဲ့ရေးစကားတက်ကြီးစကားထုံနှန်းစင်လာများနဲ့ရကြောင်းရွာကြောင်းမိုးလေဥဒုတို့ကြောင်းနာကြားရတာလဲကောင်းမြတ်လာပါတယ်ဒို့ဝိမဲ့ယခုချိန်ခါဟာဒိုင်းရေးပြည်လွန်စွာရှုပ်ထွေးနေချိန်ဖြစ်လို့စစ်ကြောင်းမကြောင်းရဲရွာကာကွယ်ရေးကြောင်းများကိုဒီကနေ့ကစားတပတ်တန်သည်ဆယ်ရက်တန်သည်တိုင်မင်ကြောင်းမှာတင်မယ်အဖိုးကြီးများကကောင်းတယ်ကောင်းတယ်ဟုကဆို၏အချို့မယောင်မလဲနဲ့နှက်ညက်တယောင်လူမေးတယောင်ပြုကထသွားကြလေသည်ချို့တော်သူများကလည်းရကြောင်းရွာကြောင်းတီးနံစပါထုံရက်စိုက်ပျိုးခြင်းများအကြောင်းတို့ကိုသာမွေးလျော်ကြသည်လျောသူတို့နှင့်ဝဲသောစိမ့်သောချင်းရာတို့ကိုဆွေးနွေးကြမည်ဆိုသောအခါမဝင်ဆန့်ကြတော့အနေချင်းများသာနားထောင်ကြပြီးနောက်ထွက်ခွာသွားကြသူများတွင်လာရောက်နားထောင်လေးရှိကြသောမိမကြီးများလူငယ်လူရွယ်များလည်းပါ၏ခေါင်းမင်းများရဲရွာအကြီးများငကောင်းငတွန်တို့ကဲ့သို့သောဦးစည်းများကမကြံ၍မရကြံခဲ့ကြရသည်ရွာတကြီးဦးအောင်ဇေယျကတိုင်းမင်းဆွေးနွေးမဲ့သူများကိုပြက်ပေါ်ဝိုင်းပါဟုဆိုသောအခါငနေငိုတို့ဆွေမျိုးယောက်ျားသားတစုနှင့်အတူဥအောင်ဇေယျ၏လယ်ပွဲများကိုဦးစည်းဦးရွက်လုံနေရသောမကောင်းတို့ကအရင်ဆုံးဝင်ထိုင်လိုက်ကြသည်မောက်စိုးဘို့တို့ခိုးဝင်လာခဲ့သူတရွာသားငတွန်လီလည်းသူ့နေရာသူတိတိလာခတ်တီတီနဲ့ကိုပြက်ထိတ်ရှိခေါင်းနေရာကိုခြံလက်ခါအေးပါသောအူအဖျားတွင်ဝင်ထိုင်လိုက်သည်ကိုဥအောင်ဇေယျတရီထားမိလိုက်သည်လူငယ်များသည်အနောက်မှရက်လျက်မြေတလင်းတွင်စောင်းကြောင်ထိုင်လျက်မကြီးပင်စီကိုမှီလျက်အမြင့်များပေါ်ထိုင်လျက်နားဆွင့်နေကြရာထိုထဲမှမလဲသားငဆံမှာအခြားသူများလိုအောက်မြေပြင်တွင်မထိုင်ဘဲခတ်တီတီနှင့်ကိုပြည့်စော်၌တင်ပလွဲဝင်ထိုင်နေသည်တတိထားမိသောငကောင်းကကိုရင်ညိုသူကဆွေးနွေးစရာရှိလိုလားဟုစားစားနှောင့်နှောင့်မေးလိုက်သောအခါမှတ်သားလေးလာထားရုံမှတခုခုပြောစရာမြင်တော့လဲပြောရတာပါအောက်မေမင်းကဘာနားလဲလို့လဲတော်တော်ဟိုနားကငလွင်လို့နဲ့စကားတော်ပြောကြည့်ဟုငနီးကနောက်ပြောင်လိုက်ပြန်သည်ငဆန်ကပြုံးယုံပြုံးနေပြီးမလုံဦးအောင်ဇေယျချောင်းဟန့်ပြီးဝိုင်းလေသို့ဝင်လိုက်သည်မုံနေကတော့မျိုးရွာတွေကိုလိုက်ပြီးတစ္ဆာပေးနေပြီးကြားတယ်ကျုပ်တို့လေးချင်းပြင်ဆင်နေကြတာဟာလုံလောက်တယ်မစိုးနိုင်သေးဘူးဟုစကားဆလိုက်လင်အများစုကထောက်ခံလိုက်ကြသည်ငကောင်းတယောက်သာမုံသာရေးမဟုတ်၊ကိုယ်လည်းရေးသာစီတာမင်းကြီးကြွေတဲ့ရောက်နေတဲ့တစ်ချက်စဉ်းစားစရာရှိရဲ့ကျုပ်တို့မှာကကြွေလဲမဝေးမွန်လဲလာနေပြီဆိုရင်ဒီနေရာမှာဘလို့လောက်ကြမလဲဆိုတာအဓိကဖြစ်လာပြီစင်တစ်ဖက်ညံလို့တော့ဖြင့်မဖြစ်ချေဘူးကိုအောင်ဇေယျထို့သောဆွေမျိုးသားချင်းတစုနဲ့ရဲရွာခေါင်းမင်းအကြီးများဆွေးနွေးနေကြရာမောင်စံဒီနားထောင်သမားတက်တက်တို့ရတွင်ကိုပြစ်ပေါ်မှာလဲမစင်းကြီးနောက်တနေ့တွင်မူဝင်းမထိုင်တော့ပဲခက်လန်းလန်းမှသာရဲ၍နားဆွင့်နေပြန်သည်ထိုနေ့ကလူများကိုမြည်တို့ဖွဲ့စီမြည်မြည်တို့အစုခွဲဝေနေရာချထားမြည်တို့ကိုစီမံကြခြင်းဖြစ်သည်တတိယနေ့၌ရင်းအစုဖွဲ့များအားမြည်သူတို့ကိုဥဆောင်စေမည်နည်းဟုခွဲဝေတတ်မှတ်ကြသောချိန်တွင်မူမယောင်မလဲနှင့်လာရက်နေသောငဆန်လဲထိုနေရာမှစောစောစီစီထွက်ခဲ့သည်ငကောင်းအိမ်ဘက်သို့သွားသည်ကိုစောင့်ကြည့်မှတ်သားနေသောဥအောင်ဇေယျလည်းမြင်လိုက်သည်နောက်တရက်တွင်မူဆွေးနွေးစုဝေးနေကြလူများစုံတော်လဲငဆန်ပေါ်မလားရဲကြောင်းရွာကြောင်းမဟုတ်၍စိတ်ဝင်တစားလာရောက်နားဆွင့်ကြသူများလည်းမရှိသလောက်နှဲပါသွားရကစကားဝိုင်းထီထီသာကြံရှိလျက်ပရိသတ်မရှိတကယ်သို့ဖြစ်သွားလေသည်ထို့ကြောင့်ငားရက်မြောက်သောအခါရာဇဝင်တမိုင်းကြောင်းနှင့်ပုံတို့ပတ်စာများကြားညက်၍ထုံပြူဆံပြူပြောဆိုကြမည်ဟုကြေညာလိုက်ရသည်ထိုအခါမှယောက်ျားမိန်းမပျို့ပျို့အိုအိုတို့ပြန်လည်မြင်တွေ့လာရသည်ငဆန်ငယ်ကဝိုင်းဖွဲ့နေသူများအနောက်တွင်ရှန့်နေသည်ငတုံကစတင်ဆွေးနွေးရာကျုပ်တို့မုတ်ဆိုးပုံအနေနဲ့အင်အားကြီးတဲ့မွန်တက်ကြီးကိုရောလက်စွမ်းကောင်းတဲ့
တစ်ဖက်ကကိုယ့်တွေကိုပါတွန်းလှန်နိုင်ဖို့အတွက်ဆိုရင်ဒီလောက်လေ့ကျင့်ကြရုံနဲ့လည်းမရသေးဘူးဒီလောက်လူအင်အားနဲ့လည်းမလွယ်သေးဘူးဒီတော့ရှေးထုံးကိုတာတကားဆောင်ပြီးတိနာလေသူလူကြီးသူမာများကအကြံပြုလမ်းညွှန်ကြဖို့ဖိတ်ခေါ်ပါတယ်ဟုတက်ကြီးများဘက်စကားဦးတန်းလိုက်ရင်အဖန်ရေကြိုက်နေတော်သူများမနှောခွေသွားကြသည်ထို့နောက်သူတို့ကြားဘူးသမျှအနော်ရထာမင်းစောဘေးနောင်ကျော်ထင်းနော်ရထာတို့စစ်ချီပုံစစ်ထိုးပုံတို့ကိုပါဇက်ရာဇဝင်တပွဲတယောက်တစ်မျိုးပြောဆိုထောက်ခံဖြည့်ဆွတ်ပေးကြလေတော့သည်ရွာတကြီးနှင့်တံမူးပုံမူးခန့်ရန်ရာထားခံရသူများကခေါင်းတငိမ့်ငိမ့်ဖြင့်နားထောင်နေကြစေဘိုးဘွားများကလည်းအားပေါင်းအာရင်တန်တန်မွက်ကြားနေကြစေပြောရင်းအချိန်တက်လာ၍နားထောင်သူများပင်မကြီးပင်ကြီးအားဝိုင်းရံမိလာပြီတို့ရတွင်သူတို့ပြောသည်မှာပုံတို့ပုံဟောင်းများကဲ့သို့ဖြစ်နေပြီးလက်ရှိအရေးတွေဓာတ်ရိုက်အကြံပေးနိုင်ခြင်းမရှိမြေတို့တူးယူရမည်ဟုမပါဝင်သေးပဲရေဘူးရသဘောသာဖြစ်နေသောကြောင့်ဥအောင်ဇေယကဥကြီးတို့ဆိုကြတာလေကောင်းပါလေဘဟုတုတအကြမြင်ပြေးဝစေပါရဲ့မကြမီရင်ဆိုင်ရတော့မယ်ရန်သူများတွေ့ရောမြည်တို့မြေပုံဆောင်ရွက်ထားတဲ့ဒီကိုအကြံပြုလိုသူရှိပါသလားထိုခါအချို့ကရေနွေးတောက်ရန်မှုန့်နေကြ၏အချို့ကလည်းကွန်းရနေဟန်လက်ဖက်မြုပ်နေဟန်ရှိနေကြသည်လူကြီးတဦးကသာဒါကတော့မောင်တို့အစီစဉ်မောင်တို့ကြံစီချမှတ်ထားတဲ့အတိုင်းလိုင်းနာရမှာပေါ့ကွယ်တို့များကရာဇဝင်ထုံးနှန်းကိုထောက်ပြပြီးအောင်ချောင်းမင်္ဂလာရှိစေဖို့ဆုံးမယုံမျှပါပဲ၎င်းဒီသူပြောပြရစေဟုသောအမူအရာပြကရန်နာပူရကိုတင်ထားတဲ့မုံအင်အားကအင်မတန်ကြီးနေတယ်ကိုယ်တွေနဲ့ပူပေါင်းနိုင်ရင်ကောင်းစွာခံနိုင်လိမ့်မယ်လို့ယူဆပါတယ်ဂုံနေအိမ်လက်ခံနိုင်လောက်တဲ့စကားမျိုးပြောဆိုနိုင်ဖို့ကပဓာနာကြမယ်ပါမတွန်ကငကောင်းအာကျုပ်တို့ဒီအင်အားလောက်နဲ့မခံနိုင်ဘူးလို့ယူဆသလားဟုမေးမြန်းလိုက်သည်ငတွန်လက်စွမ်းကောင်းဒီကိုတိထားကြသည့်ပရိသတ်တို့ကလည်းမာနာစကားဟုနားလည်လိုက်ကြသည်ငအိုကဝင်၍နေပြည်တော်ရောက်အောင်တိန်လာနိုင်တဲ့အင်အားကိုရွာကန်တက်လောက်နဲ့ခံနိုင်ဖို့တော့မလွယ်ကြောက်တာမဟုတ်ထောက်ပြခြင်းသာကျွန်တော်ပြောပြစေလူကြီးများကြားတွင်တိုးဝင်လာသည်ကငဆန်းနောက်ပါတွင်မထိုင်ပဲလူမြင်ရမယ့်နေရာအထိတက်လာလိုက်ပြီးဘာကြီးနဲနဲလာဟုနေရာတောင်းလိုက်သည်ပြောပါဟုတကြီးကအခွင့်ပေးလိုက်တော့ရှေးကတပင်ရွှေထီးဘရင်နောင်တော်တို့အင်အားကြီးချီတက်လာတဲ့ခါမှာမျိုးရွာတက်ငယ်များနဲ့ခံနိုင်အောင်ခံနေလို့ကာလကြာရှည်ရန်နေမှရာကြောင်းမကြာခဏဖတ်ရှုမှတ်သားဖို့ပါလေအမေဒင်းကလည်းပုံတို့ပတ်စနဲ့ပါလားအင်းဝရွှေနှန်းရှင်ဘရင်မင်းကောင်သားတော်မင်းရဲ့ကြော်စွာနဲ့တက်မှန်လားမပတိမြောင်းများခဲပေါင်းစတဲ့မျိုးတွေကိုမလောက်ကြနိုင်ပဲမျိုးကံကောင်းတဲ့ပြစာအမတ်တိန်တမိန်ဝနိုင်တို့ကိုလက်လျှော့ခဲ့ရဘူးပါလေဟေးဟေးတငယ်လိုရင်းကိုစိုးစမ်းမုံရသွင်းနေပါမလားနဲ့လူကြီးတယောက်ကအော်လိုက်သည်ဟုတ်ကဲ့ကျွန်တော်ကဇန်နပုတ်ကျေးတော်သားတဦးပါမျိုးကြီးပြကြီးလည်းမရောက်ဘူးပါမဟုတ်ဆိုးဘို့ဟာရွာမီကမဟုတ်46ရွာကယောက်ျားကောင်းနေမျိုးတမျိုးသားလောက်ရှိနေတယ်ဆိုတာကိုတော့တတိပြုပါလေလိုရင်းကိုပြောပါမောင်မျိုးတမျိုးသာဆိုတာထက်တက်ကြီးတစ်ခုအင်အားရှိနေတာဖြစ်ပါတယ်ကျွန်တော်တို့ဘက်ကသာခိုင်းခိုင်းမာမာခုခံနိုင်ရင်မုံရောကွေရောအလွယ်တကူမချင်းကပ်နိုင်တော့ပါဘူးမင်းပြောတဲ့စကားဟုတ်ပေရဲ့ဒိုးပေမဲ့ကွယ်မင်းပြောတဲ့စကားဟုတ်ပေရဲ့ဒိုးပေမဲ့မုံနေတို့ထက်အင်အားဆယ်သားကွယ်ကျွန်တော်ဖြစ်ကိုပြောပြရစီဟုဆိုကသူ့ချင်းများခဲ့ပုံနဲ့လောက်ကြံခဲ့ပုံတို့ကိုအချင်းချင်းပြောပြပြီမိစ္ဆာကောင်ကြီးကကျွန်တော်ထက်အရာရာတာလွန်တယ်လို့တူးလေပေါ်ကအင်အားကလည်းဆယ်သားအစတရာမဟုတ်ပါဘူးလူ300လောက်အ ਨੇ ဆုံးရှိနိုင်မှာပါဒါပေမဲ့ကျွန်တော်သတိမပြတ်ခဲ့ပဲလောက်ကြံနိုင်ခဲ့ပါတယ်ချိုးကလူကြီးချိုးကဒီကောင်လေးလူကြားတူကြတဲ့ရောက်မှာကိုရီသွေးပြတတ်တယ်ဟုထင်ကြလေသည်သို့သောသူကဆက်၍ပြောသည်လူတိုင်းကျွန်တော်လိုမဟုတ်တာသိပါရဲ့အချိန်နေကန်ချင်းမတူကြပေမဲ့ယွန်းယွန်းချွန်ချွန်သာခုခံရင်မုတ်ဆိုးဖို့တက်ကိုမွန်ရှစ်တောင်းရန်လဲနေနိုင်လိမ့်မည်မြင်ပါတယ်အကယ်၍စင်းတစ်ဖက်ညက်လာရင်ရောကွာတဦးကခက်ပြုံးပြုံးနဲ့တွေးလိုဆန်းမေးလာသဖြင့်ငဆန်ကဘရင်တော်မင်းကြီးလိုအစွမ်းတက်တိပြေဝသူတော်စစ်တီတိန်တောင်းနဲ့တိုက်ဖောက်လို့မရတဲ့မျိုးတွေရှိခဲ့တာပဲလူဝင်အားကအဓိကမဟုတ်ရဲစွမ်းတက်တိနဲ့လောက်ပုံကိုင်ပုံသာလိုပါတယ်ဒီကလူတွေမျက်နှာကြည့်ရတာစစ်ကိုစိုးရိမ်နေဟန်ပေါ်ပေမဲ့ရှင်လန်းတက်ကြွနေကြပါတယ်ပျော်ရွှင်ကြတယ်အားမှန်ပြည့်နေတယ်အထင်ရှားဆုံးကတော့သူတို့နေရာကိုစိတ်ချလက်ချယုံကြည်မှုအပြည့်ရှိတဲ့စိတ်ပဲရန်သူမရောက်သေးလို့မကြောက်ကြတာမျိုးမဟုတ်ရန်သူကိုမြင်ရင်ဒ
တိုက်ချင်နေတဲ့တက်တီမျိုးရှိတာကကျွန်တော်တို့တပန်းတာနေပြီ။ဥအောင်စရာကငကောင်းတို့ကိုကြည့်လိုက်သည်။ထို့နောက်ဒီစကားမျိုးငါလည်းပြောဘူးတယ်။စစ်တို့သဘောမှာလောက်ရည်ကြံရည်သာအဓိကဖြစ်တယ်။အရေးအတွက်ကိုမကြောက်ကြနဲ့။နေ့စဉ်လေးကျင့်နေတာကိုသာအမြန်တိုးတက်အောင်အားစိုက်ကြပါ။စေရောက်သမျှတန်ကိုခံနိုင်အောင်ငါစီမံပါမယ်။သူစကားကိုကြားတော့ယုံကြည်သဖြင့်ခိုးဝင်လာကြသူများအားတက်သွားကြသည်။ငတွန်သည်ဒါမျိုးမှကြိုက်တယ်ဟူသောဟန်ဖြင့်အားပါပါကောင်းငိမ့်လိုက်ငကောင်းကမူသူ့ရဲ့ရှင်ဤစကားကိုယုံကြည်ကိုးစားစွာငေးဆိုင်ချီနေသည်ငဆန်ကတော့သူပြောလို့ရပြောပြီးသွား၍ပြန်ဆင်းသွားလေပြီဦးအောင်စရာသည်သူ့လူများ၏အကဲကိုအစဉ်တစ်ဖြင့်တုံးတက်နေကြရယခုအခါမြည်သူသည်မြည်သည့်နေရာ၌အားကိုးရမည်ဟုသဘောပေါက်လေခဲ့သည်ငတွန်ဟာလက်ယုံစိတ်တဲ့အင်မတန်ပြည့်စုံအားကောင်းနေရိုးဖြောင်းသလောက်မှန်ကန်တစ္ဆာတည်တယ်။တချိန်မှာငါထီးဆိုင်နန်းတီရလျင်စစ်သူကြီးခန့်မြအားထားရမည်သူပါ။ငါကောင်းကတော့အရှင်စကားတခွန်းပဲ။အမှုကိုကြိုးကြိုးကုတ်ကုတ်ထမ်းတက်တာကလည်းယခုမှမဟုတ်။တိုင်မင်ပေါ်တိုင်မင်ဘက်လည်းဖြစ်တယ်။ဝင်ကြီးမတ်ရကြီးထမ်းရမယ်သူမျိုး။ငါဆန်ငယ်။ဒင်းကတော့ဘာဖြစ်လာမယ်မသိ။ရာရူးရာကန်ကြောင်းပြောရင်ပေါ်၍မလား။စစ်ရေးဆွေးနွေးရင်တော့အရွယ်နဲ့မလိုက်စိတ်ဝင်စားပဲ။ပြောရဲဆိုရဲအကြောက်လန့်လည်းနဲ့ရဲ့အယူဆတွေးမြင်လဲငါနဲ့အတူသို့သောဒင်းတခါပြောမှုတယ်ဘသူလက်အောင်ပဲဖြစ်ဖြစ်လိုက်ရတိုက်ရမှာပဲလေအုတ်ချုပ်သူတော်ရင်လဲအသက်ရှင်မယ်ကိုကဲမှုညံ့ရင်လဲသူဘလောက်စွမ်းပြပြတေရမှာပဲလေအဲ့လိုကောင်မျိုးကရှားတယ်ဘဟုတုဒ္ဒချံစီလဲအလွန်များတယ်ကောင်ဒင်းလိုလူမျိုးတခြားသူလက်အောင်နဲ့မတော်ဘူးသူ့ဘာသာထိန်းကျောင်းနိုင်စွမ်းရှိမရှိလူတစုပေးပြီးလို့ပေးထားရင်ဘာတွေလောက်ပြနိုင်မလဲ။ဒင်းရဲ့တပွဲတို့စိတ်ရေးအမြင်တွေကတော့အတုံးဝင်နိုင်ကောင်းပါရဲ့။ငယ်ရွယ်သေးတာတခုပဲ။မွေးမြူထားရင်အားကိုးရမယ့်ချင်းသေးပေါက်တကောင်လို့ပါ။ငါလူရင်းတယောက်ဖြစ်လာရလိမ့်မယ်။ဥဟောင်းဇာကြီးထိုးတွေးမြင်မှန်မှန်ကတမိုင်းကအဆုံးဖြတ်ပေးပေလိမ့်မည်သာ။